အားလုံးမင်းမင်္ဂလာပါချယ်ဒီနေ့ပြောပြပေးမှာကပြည့်စက်ပုံစံဒီဇိုင်းလေးကိုပြောပြပေးမှာဖြစ်ပါတယ်ချယ်တို့ဒီဒီဇိုင်းလေးဆွဲဖို့အတွက်ဆိုရင်ကိုဆွဲနေကြမူလပတ်တံပေါ့နော်အခြေခံပတ်တံဒီလိုနှစ်ချမ်းပါတဲ့ပုံစံလေးကိုအရင်ဆုံးဆွဲပေးထားမယ်ပြီးရင်ဒီချယ်တို့ရင်မရတဲ့အပေါ်ဘလောက်တက်မလဲဆိုတော့တက်သက်သမလေးတက်ပေးမယ်နော် 1.4 တက်ပေးမယ်လမနဲ့ CN နဲ့ဆို 4CN လောက်ပေါ့အဲ့ဒီနေ့ဒီကြောင့်ဒီချယ်တို့ကဆွဲပေးထားမယ်ဒီကောင်မဒီပကုန်းထိတ်ကနေဒီကျေလိုဒီဘက်ကိုဘလောက်မှတ်ပေးတာမယ်ဆိုတလက်မှတ်တမတ်ပေးတာမယ်နော်တလက်မှတ်အမှတ်မြင်နေမှတ်မယ်အဲဒီတလက်မှတ်အမှတ်မှတ်ထားတဲ့ဒီလေဝင်းထိတ်ကအမှတ်ကလေးနဲ့ကျေလိုကခုနကတိသသမလေးတက်ထားတဲ့အမှတ်ကလေးနဲ့ကိုကိုေးပြီးတော့ဆက်ပေးမယ်ဒီနာရီရတကျေလိုကပြပြလေးဆွဲပြီးတော့မှဒီဘက်ကိုကြတော့ကိုကိုေးလေးဝိုင်းလိုက်မယ်နော်ဒီလိုကြာကျေတော့ကိုလိုချင်တယ်လို့ပေါက်လို့ရနော်ဒီလိုမျိုးအရင်ခွက်ကွေးကွေးပုံစံလေးရတယ်ဒါမှမဟုတ်ဒီချေတော့ဒီလိုမျိုးတော့တဲပုံစံလေးဆင်းလာပြီးတော့မှဒီလိုမျိုးလေးပြန်ပြီးတော့ဆက်လိုက်ရရနော်ဒါကိုပေါက်ချင်တယ်လို့ကိုကရနော်ဒီပုံစံမှာကြာဒီချေတို့ဒီမှာပေါ့လေးတော့ပုံစံလေးဖြစ်တဲ့အတွက်လေးတော့ပုံလေးချေပြန်ဆက်ပြီးမယ်နော်ပြီးမှဒီချေတို့ကဒီမှာပေကွေးလေးနဲ့နေနေညီပေးပါဒီကျေဒီမှာတလက်မမှတ်ထားတဲ့အမှတ်ရှိရဲ့အဲ့ဒီဘက်ကလည်းနေပြီးတော့မှအောက်ကူဒီလေးဆွဲကြတာမယ်ပြီးရက်ကမှဒီဘက်မှာဒီချေဘက်တလက်မယူပြီးမယ်နော်ဒီပကုန်းထိတ်ကနေအတွင်းဘယ်လောက်ပြန်ဝင်မလဲဆိုတော့တလက်မပြန်ဝင်ပြီးမယ်အဲ့တလက်မအမှတ်နဲ့ချေတို့ကခုနကဒီမှာဆွဲကြတာလည်းအမှတ်ကလေးနဲ့ဒီချေတို့ကပြန်ပြီးတော့ဆက်ပြီးမယ်နော်သူ့ကြတော့ယူပုံတရံလေးဆက်ပြီးလိုက်ပဲအဲ့ဒီကျေကပီကူလေးနဲ့ပြန်ချောပါပြီနော်အဲ့ဒီကျေတို့ကဒီပုံစံကဒီမှာဆိုရင် F1 ပေါ့နော်ဒီပုံစံတိုင်းရမယ်ပတ်တံမှာဒီဘက်အချမ်းလောက်ဖို့အတွက်ဆိုဒီဘက်ပကုတ်မှကျတဲ့ဒီကျေတို့ကသူ့ကိုလည်းတလက်မဝင်ပြီမယ်တလက်မမမှတ်ပြီမယ်နော်တလက်မမှတ်ထားတဲ့အမှတ်နဲ့ဒီကျေတို့ကဒီနားလေးနဲ့ကိုဆက်ပေးမယ်ဒီကျေတို့ကဒီနားလေးနဲ့ကိုကိုလူချင်းနဲ့ပုံတံပေါ့နော်ကိုကဆက်ပေးလိုက်မယ်ပြီးရက်ကမှဆိုဒီကျေတို့ကဒီနားကလည်းတလက်မလောက်ကိုကပြန်တက်ပေးမယ်တက်ပြီးတော့မှသူ့အကိုရတိုင်းဒီပေါ့နော်ဒီအကျေနှစ်ခုကတလက်မလောက်ရှိမယ်တလက်မလောက်ဒီကျေတို့ကပြန်ဆွဲပေးပါခုနဒီကျေတို့ဒီမှာဆိုရင်ပြန်ပြီးတော့သူကိုကိုလိုချင်တဲ့ပုံလေးရပါပြီဆိုမှနင်းလေးပြန်ဆက်ဆွဲပြီးမယ်နော်ပထမကိုလိုချင်တဲ့ပုံလေးကိုအရင်ဆုံးချိန်ကြည့်မယ်ချိန်ကြည့်ပြီးတော့ရပါပြီဆိုရင်ညာပေးတံလေးနဲ့ပြန်ဆက်မှာညာဒီဘက်တစ်ချမ်းကြောင့်ဒီကျေလိုတာဆိုရင် F2 ပုံစံဖြစ်သွားပြီနော်ဒီမှာ F2 ကဒီလိုပုံစံလေးလာမယ်ဒီထိနော်ဒီထိကိုညက်ပေးရမယ်ဒီရောက်ထိကိုပုံစံတိုင်းဒီကျေလိုက copy ကိုပေးမယ် F2 ကို F1 ကြတော့ဒီပုံစံတိုင်းလေးတော့ဒီမှာဒီကျေလိုကဒီမှာဆိုရင်ထောက်ကစားပေးရမယ်ဒီမှာဒီနေရာကြီးကဒီကျေလိုကနည်းနည်းပြဲနေတဲ့အတွက်ကိုလေမင်းလိုပြဲနေတဲ့အတွက်သူ့ကိုကပ်ဖို့အတွက်ကိုထောက်စားပေးမယ်ဒီဘက်လေးစိတ်ဒီဘက်လေးစိတ်နော်ဒီမှာဆိုလေးစိတ်ဒီမှာလေးစိတ်စားပေးရမယ်ဒီမှာလည်းအဲ့တိုင်းပဲဒီကျေလိုကထောက်ကိုစားပေးရမယ်သူကြတော့ဒီချေတို့ဘယ်လောက်စားပေးမလဲဆိုတော့သုံးစိတ်ဒါမှဒီချေတို့ကဒီနေရာတွေကကတ်နေမှာเนาะသုံးစိတ်စားပေးရမယ်ဒီနေရာမှာလိုက်တိုင်းပဲဒီချေတို့ကဘယ်လောက်စားပေးရမလဲသူလည်းသုံးစိတ်စားပေးရမှာเนาะဒီနေရာမှာသုံးစိတ်တစ်ခုစားမယ်ဒီနေရာမှာသုံးစိတ်တစ်ခုစားမယ်ဒီနေရာမှာကြာ၄စိတ်၄စိတ်တစ်ခုစားပေးမယ်เนาะဒါဆိုဒီချေတို့က F1 ကိုလည်းကိုကနှစ်လွာချုပ်မှာဆိုရင်နှစ်တက်ညက်ပြီးမှဒီကျေလိုပြန်လန်ထုတ်လိုက်ရမှာเนาะ F1 လဲအတိုင်းမှာ F2 ကိုလည်းနှစ်လွာချုပ်ပြီးတော့ပြန်လန်ထုတ်မယ် F1 လဲဒီကျေလိုဒီပုံစံတိုင်းလေးညက်ပြီးမှာเนาะရှေ့ချမ်းပတ်တန်လေးဒီကျေလိုဒီပုံစံတိုင်းညက်ပြီးမှာเนาะအေးရင်အောင်ကြွကျင်နေဆိုဒီကျေလိုကဘေးတောက်လေးထည့်ပြီးမှာเนา
ဒီတော့တလမလေးဒီကျေတော့ထည့်ပြီးမယ်နော်ဒီပတ်တဲ့ဒီပတ်ကျန်တဲ့ဒီကျေတော့ထည့်ပြီးမယ်ရှေ့ကျန်ပတ်တန်လေးကိုဒီကျေတော့ဒီပုံတိုင်းနဲ့ဆွဲပြီးညက်ပြီးမယ်နော်